လာခဲ့တဲ့ဒီမှာတဲ့အနာရောဂါပေါ့ငိမ့်ချင်းချင်းပေးတဲ့တခင်ယေရှုဘုရားတခင်ရှိတယ်တဲ့ဒီငိမ့်တဲ့ခြင်းလည်းရခဲ့တယ်ဒီဘုရားတခင်ကအသက်ပေးပြီးတော့အမခံပေးတဲ့ဘုရားတခင်ကျေးဇူးထောင်လာဘုရားတခင်ကိုကျေးဇူးတင်ပါတယ်ကျမနာမည်မတ်ရှင်မီလာဖြစ်ပါတယ်ကျမရန်ကုန်တိုင်းဒေသဘဲဘဲတိုင်းမှာနေထိုင်သူတဦးဖြစ်ပါသည်ကျမပထမပေါ့နော်မယုံကြည်သူမယုံကြည်တူပါကျမအမျိုးသမီးယောဂာနဲ့ဟိုဒုက္ခအမျိုးသမီးယောဂာနဲ့ခံစားရသူတူဖြစ်ပါတယ်ဟိုကျမပေါ့နော်ဟိုအမျိုးသမီးယောဂာဖြစ်တဲ့ချိန်မယုံကြည်သူမှဖြစ်တဲ့ချိန်မှာပေါ့နော်ကျမမနဲ့အစိုးရဟိုတားတော့ဘယ်လိုပြောရမလဲဆိုတော့ဆေးရုံဆေးအမျိုးသမီးယောဂာနဲ့ပတ်သက်ပြီးဆေးရုံဆေးခန်းသွားခဲ့တယ်ဆရာမကဆရာမတွေတယောက်နဲ့ယောက်၃ယောက်နဲ့၃ယောက်ကိုပြပါတယ်ပြတာတဲ့အချိန်မှာဆရာမတွေကအမဆရာမကတအိမ်ထုံးရမယ်လို့ပြောတယ်တအိမ်ထုံးရမယ်လို့ပြောတော့ကျမကြောက်ရွံ့ပြီးတော့ထမင်းတစ်ပိုင်လုံးဝမစားဘူးမနဲ့ဟိုရေတစ်ပိုင်မတောက်နိုင်မစားနိုင်ဖြစ်သွားပြီးအိမ်မှာတအားငိုတယ်မနဲ့အစိုးရတဲ့ထထပြီးကျမကိုးကွယ်တဲ့ဖရားကိုပေါ့နော်အဲ့ချိန်ရတော့ကျမကိုးကွယ်ဒီဘက်ပါတာမပြောင်းခင်ကျမကိုးကွယ်တဲ့ဖရားကိုကျမကိုးကွယ်တယ်မနဲ့စော်ရီထထပြီး၄နိုင်၅နိုင်ထတယ်ငိုတယ်ဒါပေမဲ့အိမ်ကလူတွေကတော့ဘာမှမသိဘူးဒါပေမဲ့ဘာဖြစ်တယ်ဆိုပြောဆိုတော့မှမဟုတ်ဘူးလို့ဆရာမတွေကဒီလိုဆရာဝန်ကဦးကြီးတွေကဒီလိုပြောပါတယ်ပေါ့နော်တအိမ်ထုတ်ရမယ်ကျမအမျိုးသမီးယောဂာနဲ့ဖြစ်လို့တအိမ်ထုတ်ရမယ်ဆိုတော့ねအဲ့ဒါကလေးတွေရောကျမအမျိုးသားကပြောတာပေါ့နော်အေးဘာဖြစ်လဲထုတ်လိုက်ဘာမှမဖြစ်ဘူးအခုကဟိုခင်မီတိုးတက်တဲ့ပညာတွေနဲ့ဆရာဝန်ဆရာမတွေကအများကြီးရှိတယ်ဘာမှမဖြစ်ဘူးတအိမ်ထုတ်လိုက်ပေါ့ပန်းလိုက်ဆေးဦးမာတွေရှိတယ်ဆေးဦးဆေးကန်းတွေအကလုံးစုံစမ်းတယ်ส่งซ้ําในเฉยมาปั้นหลั่นซื้อออกมาแล้วพ้งเสร็จไปได้ตัวรุ่นเลยโทเค็นอยู่พี่จม้าမျိုးသားโทเค็นอยู่พี่จม้าတော့ลงว่าแล้วไม่ขันบุอ่ะแล้วไม่ขันเนาะอม่าจม้าตูม้าเลยอ่ะไอ้ยောက်ล่ะดิจม้าตูม้าเลยอ่ะพญาทခင်สกาโอပြောပြတာบ่เนาะเจซูတော့จองพญาทခင်สกาပြောပြတယ်ลาเก้ดิဒီมาเดอนาโยคะบ่ငိမ့်ချင်းချင်းไปเดทခင်ยีชูพญาทခင်ရှိတယ်ดิเบ้มมันတော့ลาเก้บ่าดิจม้าตูม้าเลยอ่ะပြောတယ်อ่ะเนี่ยจม้าอม่าตวาดิเบ้มมันတော့ตวาดอเสียอ่องတွေ့တော့บ่เนาะเสียอ่องอ่ะจม้ารู้สุตองไปดิจม้าก็สุตองไปดิสุตองပြီးနောက်ပိုင်းဗောနောကျမစုတောင်းပြီးနောက်ပိုင်းကိုငိန်သက်ချင်းရပြီးတော့အိမ်ဝင်သွားတော့ပျော်ရွှင်မှုတစ်ခုခံစားလိုက်ရတယ်ပျော်ရွှင်မှုတစ်ခုခံစားလိုက်ကိုကိုတော့မသိဘူးကျမဘလို့ပျော်ရွှင်လဲဆိုတော့ဒါပေမဲ့ကျမတို့အိမ်ကကျမကလေးတွေအားလုံးပေါ့တမီလေးယောက်ရှိတယ်ကျမကလေးတွေအားလုံးကျမမျက်နှာကိုကြည့်ပြီးတော့မိမေးတဲ့ဒီနေ့မိမေးမျက်နှာပျော်ရွှင်မှုရှိတယ်တဲ့ငိန်သက်ချင်းလည်းရှိတယ်ထမင်းလည်းကောင်းကောင်းမွန်မွန်စားတယ်တဲ့အေးမိမေးတဲ့အရန်ပျော်ရွှင်မှုရှိတယ်ဆိုတော့ကျမထမင်းတစ်ပိုင်စားပြီးတော့ငိန်သက်ချင်းရပြီးတော့ကျမချင်းနဲ့ရပြီးကောင်းကောင်းမွန်မွန်အိပ်ပျော်သွားတယ်အဲ့ဒီနေ့ကနဲ့စပြီးတော့ဗောနော်ကျမအခုချိန်ထိကိုပေါ့ကျမဆေးဘာဆေးမှမတောက်ရဘူးဘယ်ဆေးကမ်းမှလည်းမသွားရဘူးကျမဖျားသခင်ကိုယုံကြည်တာပေါ့၄နှစ်ရှိပြီ2019 6လပိုင်းတုန်းကဗောနော်ကျမအဲ့မှာတည်ရှိလည်းခဲ့တယ်အသက်ရှင်တဲ့ဖျားသခင်ကိုဖျားသခင်နာမဘုန်းကြီးပါစေပြီးတော့ကျမဗောနော်အဲ့ဒီဘာဟိုဒီဘက်ဘာသာမဝင်ခင်ဗောနော်ကျမမှာအကျွေးတွေအများကြီးရှိတယ်အကျွေးတွေလည်းအများကြီးရှိတယ်အလုတ်ကလည်းတိတ်ဗောနော်တိတ်မလုတ်တက်ဘူးကျမကမနီချိန်ညာဖွင့်ထားတယ်ဒါပေမဲ့အဲ့လိုပဲဥဆောင်ပြီးထိုင်တာပေါ့မနီချင်းညာအနေနဲ့ဥဆောင်ပြီးထိုင်တယ်ကျမအလုပ်တွေလည်းတိတ်မလုပ်တတ်ဘူးဒါပေမဲ့ဖျားသခင်ကိုတိရှိနားလည်ပြီးနောက်ပိုင်းဟိုကျမရဲ့ခင်မွန်းရဲ့ဟိုမိတ်ဆွေတွေပေါ့နော်ဟဲ့တဲ့နေတို့တွေရတဲ့တိတ်ကအဲ့အလုပ်ကတိတ်မလုပ်တတ်ဘူးဘာဖြစ်တယ်ညာဖြစ်တော့သူကပြောတာပေါ့နော်နေတို့တွေအဲ့ဆိုကျမဖျားသခင်ရှိမှငိုကြွေးတာပေါ့နော်ဖျားသခင်တမီးတို့ရှိမှပေါ့နော်အလုပ်တွေကတိတ်မလာကြဘူးသူများရှိမှအလုပ်တွေကမလာတယ်ကျမလည်းဟိုသူများတွေပေးတော့ပေးသူများတွေပေးကမ်းတဲ့အချိန်မှာကျမမြင်တာပေါ့နော်ဒီလိုဒီလိုပေးကြတယ်ကျမလည်းဘုရားသခင်အတွက်ဘုရားသခင်အတွက်ဆက်ကပ်ခြင်းနဲ့ကျမဘုရားသခင်အတုံးပြုပါဘုရားသခင်အတွက်ပဲကျမအတုံးပြုပါဆိုကျမငိုကြွေးပြီးတော့မနေ့၄နိုင်၅နိုင်ပေါ့နော်ထပြီးဆူတောင်းခဲ့တယ်အဲ့ဒီနေ့ရနဲ့စပြီးတော့အခုချိန်ကြီးပေါ့နော်ဘုရားကျမအဲ့ဒီနေ့မို့အဲ့ဒီနေ့ဆူတောင်းပြီးနောက်ပိုင်းကျမတနေ့အတွင်းမှာအကျွေးကျေခဲ့တယ်တနေ့အတွင်းမှာအကျွေးကျေခဲ့ပြီးနောက်တနေ့မှာဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်ပေါ့နော်စိုင်းနေရောကားရောပြန်ပြီးတော့ပြန်လဲပြီးဘုရားသခင်အဲ့ထက်ပို့ပြီးတော့ပေးခဲ့တယ်ကျမတောင်းထားတဲ့ပို့ပြီးတော့အများကြီးပေးခဲ့တယ်ဘုရားသခင်ကိုအရန်ကျေးဇူးတင်တယ်ဘုရားသခင်ပေါ့နော်အရန်ကျေးဇူးတင်တယ်ပြီးတော့ကျမလည်းအခု၄နှစ်ရှိပြီဝင်နေပြီးနောက်ပိုင်းကျမတမီးတွေလည်းတက်တည်ထိုးတာပေါ့မိမေးတဲ့မိမေးဆုတောင်းပြီးနောက်ပိုင်းဘာသာပြောင်းပြီးနောက်ပိုင်းတမီးတို့မှာအခက်ခဲမှမရှိဘူးအိမ်တော့ကျမတို့မှာ1000စားဖို့900စားဖို့ကျမကိုအမဲမနေ့ကိုစဉ်းစားရတာပေါ့နော်အခုဆိုတို့ကောင်းကောင်းမွန်မွန်ပေါ့နော်ဖြုံးနေကောင်းကောင်းမွန်မွန်စားတော့ပေါ့နော်ဘုရားသခင်ကျေးဇူးတော်၄နှစ်ရှိပြီတမီးတို့လည်းကျမတို့တားသိမိတယ်တယောက်မှဆေးုံဆေးကန်းလည်းမသွားရအောင်
တကူတကူဖြစ်မိမေစုတောင်းပေးပါမိမေစုတောင်းပေးပါသူတို့အရင်ဆေးကိုဆေးကိုအာမကိုတော့ဘူးဘုရားသခင်ကခလေးတွေအာကိုတယ်အဲ့ဒါကိုတမီးရပါတော့တက်တေပြောချင်တာပါတော့ဘာသာမပြောင်းငယ်ပါတော့ကျမတို့ဒီဟိန္ဒူဗုဒ္ဓဘာသာဖြစ်တဲ့အတွက်ကြောင့်ဒီကျမတို့ဟိန္ဒူမှာဒါလေးဆေးအနီရောင်လေးထည့်ရတာပါတော့ဒီမှာထည့်ရတယ်ဒီမှာထည့်ရတယ်လက်ကောက်လေးထည့်ရတာပါတော့ကျမတခင်ယေရှုဘုရားသခင်ကိုဟိုတိရှ
နဲ့ကျမအိမ်မှာသွားပြီးတော့ဘာမှမထည့်ဘူးမထည့်တော့ကျမခင်မောင်းကအမတလနလသုံးလနေကြတော့မှသူဟဲ့နေဘာလို့ဒီရည်မထည့်လဲနေဘာလို့မထည့်တာလဲသူများတွေထည့်သူများတွေပြောတာပေါ့နော်ဆိုကျမပြောတယ်ကျမတို့ဘုရားသခင်ယေရှုခရစ်တော်ကအရန်ကောင်းမြတ်တယ်လို့အဲ့ဒါကြီးထည့်စရာမလိုကျမဒီဘက်ဘာသာမှာကြတော့ကျမတို့ကဒါမင်းဒီရတဲ့ထဲ့မှနေလို့ရောက်ကြအသက်ရှင်မယ်လို့ပြောတယ်ကျမပြောတယ်ဒီဟာအခုထည့်မထည့်တဲ့ဘာမှပြဿနာမရှိဘူးအခုကကျမတို့ဘုရားသခင်အသွေးတော်ဟာကျမတို့မိသားစုကိုကွယ်ကဆောက်ရှောက်ပေးမယ်လို့အဲ့ဒါကြောင့်ပြောတာပေါ့နော်ကျမခင်မုန်းအဲ့ဒါတော့မှ तू ကစိတ်ဆိုးတာပေါ့ तू အဲ့ဒါလေးမထည့်ပေးလို့ဆိုတော့လည်း तू စိတ်ဆိုးတယ်ခင်မုန်းတယောက်ဖြစ်ကျမ तू တော်တော်စိတ်ဆိုးပြီးတော်တော်လေးအရက်တွေတောက်ခဲ့တယ်အခုကဘုရားသခင်ကြီးစုတော်ဆိုအိမ်တော့ပေါ့နော် तू ဟိုတာဟာပေါ့နော်ဟိုဘက်ဒီဘက်သွားတာပေါ့နော်ဟိုရုပ်သားလေးတွေကတိတဲ့အချိန်မှာဟိုဘက်ဒီဘက်သွားတယ်အဲ့ဒါကြီးလည်းကျမဆူတောင်းခဲ့တယ်ဘုရားသခင်ကြီးစုတော်ပေါ့နော် तू အိမ်မှာပဲအခုအေးဆေးဆေးနေတယ်ဒါပေမဲ့အိမ်မှာပဲတောက်တယ်မဟုတ်ဟိုကျမမကြိုက်တဲ့နေရာလေး तू တိတ်မသွားတော့ဘူးတိတ်မသွားဘူးမသွားတော့ကျမမကြိုက်တဲ့နေအိမ်တော့ဆိုခဏခဏယင်ဖြစ်တယ်ကျမခင်မုန်းနဲ့ခဏခဏယင်ဖြစ်တယ်ဘုရားသခင်ကိုသိရှိပြီးတော့နောက်ပိုင်းလဲတလနလသုံးလဆိုတော့ကျမတိတ်မပြောင်းလဲသေးဘူး6လတော့မပြောင်းလဲသေးဘူးကျမခင်မုန်းဘယ်သွားလဲဘာလုပ်လဲ तू ဘလောက်ဖြုံလိုက်ပြီလဲ तू ဘလောက်ဘာလုပ်လိုက်ပြီဆိုအိမ်မှာလာရင်ကျမအယမ်းဆက်ဆူတယ်အိမ်ဆက်ဆူတယ်တအားဆဲတာကျမတအားဆဲတာအိမ်တော့ပေါ့နော်တအားဆဲတယ်တဖြည်းဖြည်းဖြည်းဘုရားသခင်ရဲ့ကျမ်းစာဖက်ဒီမှာလာတယ်ဆူတောင်းတယ်ဆူတောင်းဆူတောင်းဆူတောင်းပြီးနောက်ပိုင်းမှာကျမအဆဲတွေလဲပျောက်ခဲ့တယ်ငြိမ်သက်ခြင်းလဲရခဲ့တယ်ဟိုပေါ့နော်အကျမခင်မုန်းကတငယ်ဟိုသူ့ရဲ့ညီမလေးတို့အိမ်သွားတဲ့အချိန်မှာသူကငားတယ်နော်နောက်တစ်ယောက်မိမယူမယ်တဲ့နောက်တစ်ယောက်မိမယူမယ်ကျမနောက်တာပေါ့ခဏခဏနောက်တယ်ဒါပေမဲ့ကျမဟိုစိတ်ဆိုးစိတ်မဆိုးမှုမရှိဘူးအေးယူပါစေ तू စိတ်ချမ်းသာရယူပါစေငါဘာမှမဖြစ်ဘူးဆိုအကျမခင်မုန်းကမှ तू သူ့ရဲ့ညီမတွေအမတွေကြားမှာ तू ကမှတက်တည်ခံခဲ့တော့ကြီးတယ်ငါမိမရတဲ့ဘလောက်ထိကောင်းမြတ်လဲတခိယေရှုဘုရားသခင်ကိုခရစ်တော်ခရစ်ယာန်တွေရတဲ့စိတ်ငြိမ်သက်ခြင်းရှိတယ်တဲ့ तू လည်းအဲ့လိုမျိုးပေါ့နော်တက်တည်ခံခဲ့တယ်ကျမဟိုခရစ်ယာန်တွေဘလောက်ထိငြိမ်သက်ခြင်းရှိလဲတဲ့ပြီးတခါတည်းကျမစကားပြောနည်းနည်းလေးကြမ်းသွားပြီးအော်သွားရင်ဆိုဟဲ့နေတို့ခရစ်ယာန်တွေကငြိမ်သက်ခြင်းရှိတယ်ဆိုအခုဘာဖြစ်တာလဲဆိုအဲ့အေးဟုတ်တယ်ကို့အမကိုလက်ခံတာပေါ့နော်အေးဟုတ်တယ်ငါမားခဲ့တယ်ဆိုနော်ကျမကို तू ကပြောင်းပြန်အဲ့လိုမျိုးပြောပြတာပေါ့ဟိုဘုရားသခင်က तू အားဖြစ်လဲပေါ့နော်ဟိုဘုရားသခင်ဘုံထင်ရှားတာပေါ့အိမ်မှာလည်းတခလေးတွေလည်းပြောပါတယ်မိမေကအိမ်တော့ကနေစူတယ်ဆဲတယ်ရိုက်တယ်အခုကတော့တိတ်ဟိုတိတ်မစူတော့ဘူးအဆဲကိုမဆဲတော့တရောက်အိမ်မှာဆဲရင်တော့မှကျမအေးဒီအိမ်မှာဆဲလည်းမခံဘူးတခလေးတွေလည်းအများကြီးပြုတ်ပြင်ပြောင်းလဲလာတယ်ဘောတော့အဆဲတွေတိတ်မဆဲတော့ဘူးကျမဆိုဆဲကိုမဆဲတာအဆဲတွေလည်းပျောက်သွားပြီရိုက်ဟိုခလေးတွေရိုက်တာတွေလည်းတော်တော်များများပျောက်သွားပြီဘောတော့အဲ့ဒါတွေလည်းတသက်ခံချင်ပါတယ်လို့အော်ပကုကေမွန်လည်းပြောင်းလဲလာဘူးဒါပေမဲ့ကျမဘာသာပြောင်းပြီးနောက်ပိုင်းကျမတော့အဲ့မှာဘုရားသခင်ရဲ့ကျေးဇူးတော်ပြောတော့ဘုရားသခင်ရဲ့ရစ်ပူစော်အားတွေအစအစမစားရဘူးလို့ပြောတယ်ရစ်ပူတဲ့အစအစမစားရဘူးဒါတွေနဲ့တွေကိုးခွက်ထားတဲ့အစအစမစားရဘူးဆိုကျမအမျိုးသားဟာဒါပေမဲ့အဲ့ဒါတော့ဘုရားသခင်ကျေးဇူးတော်ပေါ့နော် तू ဘာမဆိုအသီးနဲ့နေဝင်ကျမနဲ့ကျမတို့တမီးသားသမီးတွေအရင်ဆုံးချန်တယ်ချန်ပြီးမှ तू ကသူ့ဖခင်ကို तू တင်တယ်ပေါ့ပြီးတော့ကျမတို့စကားတွေကို तू တငယ်ချင်းအားလုံးကိုတော့ तू ကအင်းဝင်ကလေးပြောပြတယ်ငါမိမခရိယံဖြစ်သွားပြီငါကလေးကခရိယံဖြစ်သွားပြီအဲကျမကတော့သူဘုရားသခင်ကောင်းကြီးပေးပါစေလို့အမြဲဆုတောင်းပေးတယ်အခုနားလဲလာခဏနေ့တော့ကျမကိုပြောတယ်နေဘယ်သွားမှာလဲတဲ့မဟုတ်ဘူးလို့ဆရာတယောက်လာတယ်ကျမတက်တေသွားထူးမယ်လို့နေပါတက်တေထူးမှာလဲတဲ့တက်တေထူးရင်နေရွှေငွေရမှာလားတဲ့ကျမကလို့အဲ့ထက်ရွှေငွေထက်ပို့ပြီးကျမဘုရားသခင်ကယူကိုကျမခင်မုန်းကိုပေးထားတာလို့အဲနဲ့သူကပါဇက်ပိတ်သွားပြီပေါ့နော်ရွှေငွေထက်ကောင်းတယ်ကျမခင်မုန်းဘုရားသခင်ကပေးတော့တဲ့ကြောင့်ဘုရားသခင်ကိုအရန်ကျေးဇူးတင်တယ်လို့ရွှေငွေကဘာမှကြိုက်တဲ့အချင်းချရှာလို့ရတယ်ခင်မုန်းရှိမှတာသည်မိရှိမှကိုယ့်ရဲ့ဘဝကပြည့်စုံမှာလို့အဲ့ဒါကတော့ဘာမှမပြောတော့ပါဘူးအဲ့ဒါနဲ့နင်းမမြန်သွားအေးမမြန်လာခဲ့ဆိုကျမအဲ့ဒါလေးပေါ့နော် तू ကတော့ထူချားမှုတွေဆိုသိကြတယ်ဘာလို့ပြောမှုလားထူချားမှုအဲ तू ထူချားတဲ့စိတ်တွေရတာတွေဘာလို့အထူးခြားတော့တသက်ဆိုတော့ तू ပြီးခဲ့တဲ့ကျမဆက်ဆက်ချင်းဘာသာပြောင်းပြီးနောက်ပိုင်း तू ကဆိုင်ခန်းလေးလိုချင်တယ်ဆိုင်ခန်းလေးလိုချင်တယ်ဆိုတော့အောက်ထက်ဆိုင်ခန်းလေးလိုချင်တယ်အောက်ထက်ဆိုင်ခန်းလိုချင်တော့အမ तू ကကျမဆူတောင်းပေးမယ်လို့ကျမတို့ဘုရားသခင်ကတက်နိုင်တယ်လို့ဆိုတော့ तू ကဆူတောင်းတော့ကျမတို့ဆူတောင်းတယ်တာမီးတွေဆူတောင်းတယ်ဒါပေမဲ့ဘုရားသခင်ကျေးဇူးတော်ပြအဲ့အောက်ထက်ဆိုင်ကိုတနေ့အတွင်း तू ကရကျင်တယ်လို့ပြောတယ်တနေ့အတွင်းရရင်လည်းငါယုံကြည်တယ်တဲ့ဒါပေမဲ့ तू ကတနေ့အတွင်းဘုရားသခင်ပေးလိုက်တယ်
အဲ့ဒါလေတိတ်သူကတိတ်မယုံကြည်ဘူးပေါ့နော်သူကမယုံကြည်ဘူးတဲ့ပြီးတော့နောက်တစ်ခုကဘာပြောလဲငါမှလည်းတားမရှိဘူးတဲ့တားလေးရဖို့အတွက်ဆူတောင်းပေးတယ်ဒါပေမဲ့ဘုရားသခင်ကျေးဇူးကျမတို့ကလေးမွေးပြီးနောက်ပိုင်းတော့တိတ်ရင်တော့ဖြတ်လိုက်တော့လေသူဒါတားရင်တော့ဖြတ်ထားတော့လေကျမတို့ကဆူတောင်းနေရတယ်ဖေဟာမဟုတ်ဘုရားသခင်ကပေးနိုင်တယ်ဖေဟာဒါပေမဲ့တားသမီးတွေကြီးတော့လေကိုယ်စိတ်ကန
အကုန်လုံးဘုရားသခင်ကပေါ့နော်သူသူ့ရဲ့အလိုတော်အတိုင်းပေးနိုင်နေဆိုတော့ကျမတို့ကကျမယုံကြည်တာပေါ့ဒါပေမဲ့ तू ကတော့ဟိုဟိုအခုဟိုမရောက်ဒီမရောက်တော့ဖြစ်တာပေါ့နော်ဒါပေမဲ့ကလေးတွေကတော့၄ယောက်လို့ကျမသားသမီး၄ယောက်ရှိတယ်ကလေး၄ယောက်လုံးကတော့ယုံကြည်တယ်ဒါပေမဲ့တို့ကတော့နည်းနည်းပါးပါးအပျော်ပါးများတော့ပေါ့နော်အခုမမေးတဲ့ဘယ်ဘုရားရှိကောဘယ်ဘုရားရှိကျမတို့ကဒီဘက်ဘုရားကနေဒီဘက်ဘုရားတော့ဖို့နည်းနည်းလေးအရှင်ယူရမယ်တဲ့ဖြည်းဖြည်းလေးပါမယ်ဒါပေမဲ့တို့ကတခုတခုဖြစ်ရင်တော့မမေးဆုတောင်းပေးဆောင်းမောတော့ဖြစ်ရင်ဆုတောင်းပေးဟိုနေမကောင်းဖြစ်သွားရင်မမေးဆရာဖုန်းဆက်ပြီးဆုတောင်းပေးဆရာမဖုန်းဆက်ပြီးဆုတောင်းပေးတို့ကတော့အဲ့ဒါတော့ရမ်းယုံကြည်တယ်ဘာသာပြောင်းပြီးနောက်ပိုင်းတမီးတို့မိသားစုကပြောင်းလဲလာတဲ့ညာအများကြီးပေါ့နော်ရှေ့ဆက်ပြီးတိုးတက်သွားတာကိုတို့တမီးလေးအောင်လုံးကတော့အရန်ယုံကြည်တယ်ခင်မုန်းလဲကျမတခုတခုပြောရင်တော့ပေါ့နော်ဒီဖះကပဲပေးထားတာတမီးကိုအသက်ရှင်မှုပေးထားတာတမီးမရှိရင်ဘယ်လိုလုပ်မလဲသူကတော့ကျမဆေးအခုနပြောရင်တော့ပန်းလိုက်ဆေးရုံမှာ360ကုန်မယ်လို့ပြောတယ်ကျမပြောအေး360ကုန်ပြီးနောက်ပိုင်းကျမအသက်ရှင်မလားဘာမှမပြောတတ်ဘူးဒီဖះသခင်ကအသက်ပေးပြီးတော့အမခံပေးတဲ့ဖះသခင်ဖြစ်ကျမခင်မုန်းကိုပြောတယ်ဒီကဆရာဝန်တွေကခဏပဲတဲ့အိမ်ထုတ်လိုက်ပြီးသားတို့တောင်းဝင်ပြီးသွားပြီကျန်တဲ့ရှေ့ရနောက်ကောင်းလားမကောင်းလားမသိကျမတို့ဖះသခင်ကအခုရောနောက်ဆုံးထိကိုအသက်ရှစ်နောက်ဆုံးထိကိုနင်းကိုငါကာကွယ်ပေးမယ်လို့ဖះသခင်ကပြောထားတယ်အဲ့တော့ကျမသူ့ကိုပြောတယ်ငါဖះသခင်ငါယုံကြည်တယ်ငါဘာမှမဖြစ်ဘူးဆေးကန်းလည်းမတော်ဘူးပြလည်းမပြဘူးအိမ်မှာပဲနေပြီးတော့ဖះသခင်နဲ့ဆရာမတွေနဲ့ဆုတောင်းပြီးအိမ်မှာပဲနေတယ်အခုချိန်တည်းကိုကျမဆေးလည်းမတော်ဘူးပြီးကျမမှာ၄ဘက်နာရှိရဲ့သွေး၄ဘက်နာရှိရဲ့ဓူးတွေလည်းတအားရောင်တယ်စေးသွားကူတော့လေ3000လေးကဒူးတစ်လုံးတောက်ထူတော့3000ပေးရတယ်ဒါပေမဲ့အဲ့ဒီ3000ပေးလဲမပြတ်ဘူးဒါပေမဲ့အခုချိန်ထိပေါ့နော်ကျမအဲ့ဘုရားသခင်ရောသခင်ယေရှုဘုရားသခင်ကိုတွေ့ပြီးနောက်ပိုင်းကိုစေးလည်းမတောက်ရောက်ဘူးဓူးတွေလည်းရောင်နာတွေလည်းတတ်တာဝတ်ပြီးရောလေးဘက်နာစေးသွေးလေးဘက်နာစေးဘာစေးမှမတောက်ရောက်ဘူးကျမအဲ့ဒါဘုရားသခင်နာမှာဘုန်းကြီးပါစေလို့ဘုရားကဘာဆက်ဆက်ဘုန်းကြီးပါစေယေရှုတင်ပါလေလို့သခင်ယေရှုဘုရားသခင်ကိုလို့အာဒီလိုခရစ်တော်ကိုယရှိတဲ့ခါမှာလေဆွေမျိုးတိုင်းဝိုင်းကြမှာပြပြချင်းတွေခံရမယ်အခင်မြင်တွေတင်းတွေချင်းတွေခံရတဲ့ဒါတွေကိုဘယ်လိုဖြေရှင်းတယ်လဲပေါ့နော်ဟုတ်ကျမအဲ့ပေါ့ဟိုခင်မုန်းတငယ်ချင်းတွေကတော့ခင်မုန်းတငယ်ချင်းကပေါ့နော်နင်းမိမဟိုတဲ့နင်ဘာသာပြောင်းသွားရမှာနင်မအော်ဘူးလားတဲ့မဆူဘူးလားမရိုက်ဘူးလားသူအဲ့လိုမျိုးတော့ပြောကြတယ်တငယ်ချင်းတွေအားလုံးကသူ့ကိုပေါ့နော်တွေးထိုးတာပေါ့အဲ့လိုမျိုးပြောကြတယ်ဒါပေမဲ့ तू ကတော့ဘာမှမပြောပါဘူး तू မိမနဲ့ तू ခလေးတွေချမ်းသာစိတ်ချမ်းသာတယ်ပြတ်မှတယ်ပျော်ရွှင်တယ်ဆိုတော့ဘုရားသခင်က तू နှလုံးသားကိုတို့ထိတဲ့အတွက်ကြောင့်ဘုရားသခင်ကိုကျမယေရှုတင်မယ်ဟိုတမဲဟိုအင်းနီနာချင်းဘေးပတ်ဝန်းကျင်အမျိုးတွေကတော့ဘာမှတော့မပြောပါဘူးကျမမျိုးတွေရပါဘောเนาะအဲ့လာတော့မှဘာမှမပြောသေးဖြစ်ရင်တို့ရဲ့အိမ်မှာဖျားရှိခိုးရင်တော့မှကျမအရင်ဆုံးခေါ်တယ်ဖျားသခင်ကြီးစုတော့လာခဲ့ပါနေ့အတွက်တသက်ချက်ထားမယ်ငါတို့ဖျားကိုမတင်ခင်နေ့ကိုတသက်ချက်ထားမယ်တသက်ထားထားမယ်ဆိုတို့အဲ့လိုမျိုးကျမမျိုးတွေရောင်းမှတယ်အကုန်လုံးအဲ့လိုမျိုးပဲပြောတယ်မိမဖြေတာတော့ဘုရားရာရတယ်တော့ကျမကြောက်လို့တော့ပြောပါအောင်ရှိသေးတယ်ကိုကျမမျိုးသားအဲ့မှာ body check up သွားလို့တာပေါ့เนาะအပိုလိုဆေးရုံမှာ check up သွားလို့တာသူ့ဒီမှာကြည့်ရင်တနေကုန်အိတ်ပဲအိတ်နေတယ်ဘာမှမစားမတော့အိတ်ပဲအိတ်နေဆေးရုံဆေးခန်းမသွားခင်ပေါ့เนาะဆရာဆရာမကြီးနဲ့ဆူတောင်းပေးခဲ့တယ်အဲ့ဒါသူဟိုမှာသွားပြီး check up လို့တော့ဘာယောဂမှမရှိဘူးစီဂျိုတစ်ခုတော့ရှိတာပေါ့ဘာယောဂမှတော့မရှိဘူးပုံမဲ့မဲ့ကောင်းကောင်းမွန်မွန်အိမ်ပြန်ရောက်လာခဲ့တယ်ဟုတ်ကဲ့ကျေးဇူးပဲเนาะဟုတ်ကဲ့ပါဟာကျေးဇူးတင်ပါတယ်ကျန်တော့အရောက်ရှိတိုင်းဘုရားသခင်ကောင်းချီးပေးပါစေအာမင်